ကချင်ပြည်နယ်အစိုးရအဖွဲ့နဲ့တရုတ်နိုင်ငံထိန်းချုပ်ခရိုင်ပြည်သူအစိုးရအဖွဲ့တို့ညှိနှိုင်းကတရှုငပြော22နှစ်ဘိန်းကဆယ်စီကိုဟူဟန်မြို့ကိုလှူဒါန်းခဲ့တယ်လို့သိရပါတယ်။တရှုငပြောတွေကို ချန်ရင်ခုကော်မတီငပြောချန်ကနေရယူပြီးကချင်ပြည်နယ်အစိုးရအဖွဲ့ခွင့်ပြုချက်နဲ့တရုတ်နိုင်ငံထိန်းချုပ်ခရိုင်ပြည်သူအစိုးရအဖွဲ့ကဝန်ဟံမြို့ကိုတင်ပို့လှူဒါန်းခဲ့တာဖြစ်တယ်လို့ချန်ရင်ခုကော်မတီရုံးအုပ်ကြီးဦးမြသွေးကပြောပါတယ်။ကချင်ပြည်နယ်အစိုးရအဖွဲ့လူဝင်မှုကြီးကြပ်ရေးနဲ့လူဆန္ဒအရင်းမြစ်ဖွံ့ဖြိုးရေးဝန်ကြီးဦးဆောင်ဝင်းကလည်းငပြောကားတွေတည်ယူခွင့်ပေးလိုက
ကိုစားပနာကုန်ကြီးဖြစ်သွားနေတဲ့အတွက်လမ်းမကုန်ကြီးလမ်းမကုန်ကြီးလမ်းထုတ်ပြီးတော့ကျွန်တော်စေစီပေါ့အဲ့မှာသူခေါင်းစဉ်အတိအကျကြီးထားပါတယ်တိရုံနိုင်ငံဟိုဟာမြို့ကိုအဲဒီရှုနဲ့ပျော်လှူခြင်းလို့ဆိုပြီးခေါင်းစဉ်အကြောင်းအရာမှာတည်ကြီးထားပါတယ်ကြီးထားရတဲ့အတွက်ကျွန်တော်တို့ဒီကချင်မြေဆွေးအောက်ပေါ်ကိုကြီးကျွေးကိုစားလမ်းမကုန်ကြီးနေပါအဲစေစီကိုခွင့်ပြုကြောင်းဆိုပြီးတ
ကျွန်တော်ရှင်မှာမိတ်တူရောက်တဲ့စာကောင်ရှိရဲ့အဲပြီးတော့ကျွန်တော်တို့ဒီယောဂါဖြစ်ပြီးတဲ့အဲတော်ရင်းမှာဒီမှာပိတ်မိနေတဲ့ကာစီပေါင်း50နဲ့အထက်မှာရှိရဲ့အိုက်ကားကြီးကိုလည်းကျွန်တော်တို့ထွက်ခွင့်ပြုရတာရှိရဲ့နှစ်မျိုးရှိပါတယ်နှစ်မျိုးရှိပါတယ်ယောက်တာကတော့ကျွန်တော်ချမ်းရင်ကုကုမလီကနေမှာအဲသူတို့ဒီဟိုဟာမျိုးကိုပြောပြီးအဲဒီရှိမတော့နဲ့ပတ်သက်ပြီးတော့လူဘိုးဆိုပြီးတော့တိမ်ဝင်ပြုဖို့ဆိုပြီးတော့သူတို့ဒါခုနှစ်ရက်တော့ပါရှိပါတယ်ဒါကြောင့်ပဲပုံပဲလားပဲပုံပဲနည်းနဲ့လှူမယ်ဆိုတော့အသေးလေးမပါဘူး။ဘာကျွန်တော်တို့အတိအကျအသက်ဝင်တယ်ဘူးပေးတာက10သိရှိတယ်။ကျွန်တော်တို့အရင်ယောဂဖြစ်လို့ဆိုပြီးကျွန်တော်မြန်မာပြည်ထဲမှာပိတ်မိနေတဲ့ကာစီ50နဲ့အထက်အဲပြန်ဖွက်ဖို့ဆိုပြီးတော့ခွင့်တော်လို့ပေးတာရှိတယ်။နှစ်မျိုးရှိပါတယ်။ဟိုခုနကဟိုပဲပုံပဲနည်းနဲ့ဟိုဝင်ခွင့်ထောက်ခံပြုတာလို့ဆိုတော့ဟိုကျွန်တော်တို့အဲစီကံချက်တက်မှလေးဟိုအရင်တက်ဆိုင်စီကံချက်တက်မှလေးထပ်ပြီးတော့ပေးထားတာတော့တရုတ်ပြည်ကနေမှတမကြီးအဲစစ်စစ်တဲ့ထောက်ခံချက်ပါမယ်အဲတရုတ်ပြည်ကနေတော့သူဟို clear ဖြစ်တယ်ပဲပြောပြောကျွန်တော်တို့မြန်မာနိုင်ငံဝင်လာတဲ့ company team မှာဆိုလဲတမကြီးထပ်ပြီးတော့စစ်စစ်ခံအဲ့လိုစစ်စစ်ခံပြီးကျွန်တော်တို့ဝင်လို့ရမယ်ဆိုပြီးကျွန်တော်တို့ဟိုစီကံချက်တမချက်လေးတော့ရှိပါတယ်ပြောတဲ့ကဒီ company ချိုင်းရင်ခုဆိုတဲ့ company တစ်ခုပဲကျွန်တော်တို့အစ်စ်ဝင်ပြီးပြို့ဆယ်စီးပဲရှိသေးတယ်ကျွန်တဲ့ company ကကျွန်တော်တို့ဟိုကျွန်တော်ရှိမှာဘာနာခုံကြီးမှာဘောလေခုချက်တောင်းလိုက်အောင်ရှိသေးဘာနာခုံကြီးကပတ်စပီးလိုက်တယ်ဆိုတော့ကျွန်တော်ရှိမှာမိတ်တူပေးတယ်အခုလောလောဆယ်တော့ချိုင်းဘူးကုမ္ပဏီစေစည်းဝင်ခွင့်တောင်းတာလွှဲရင်တခြားကုမ္ပဏီမရှိသေးဘူးတခြားကားမရှိသေးဘူးလက်ရှိမှာကမ်ပိုက်တီနေဆက်ဂိတ်မှာမြန်မာနိုင်ငံသားတွေပြန်လည်ဝင်ရောက်နေမှုတွေရှိနေပြီးတန်ရလူနာမတွေ့ရသေးဘူးလို့တော့သိရပါတယ်ကချင်တရုတ်နေဆက်ဂိတ်၃ခုမှာဂျမိုင်းစီစစ်မှုတွေကိုဇန်နဝါရီ29ရက်နေ့ကအစတင်ကလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်